ဒီနေ့2021 January 1st ရက်နေ့နှစ်သက်ကူကကျွန်တော်တို့က2000ဒီရက်ကကျွန်တော်နိုင်ကူညီမှုတင်ရန်ကုန်အနှစ်20ပြည့်တဲ့နေ့ပေါ့လေ20ပြည့်တဲ့နေ့ဆိုတာကိုဗစ်ကာလလည်းဖြစ်တဲ့အတွက်ဒါကျွန်တော်တို့ကတော့အချင်းချင်းနေပဲလုပ်တော့တယ်ခါတိုင်းဆိုရင်ဒီမှာပွဲကင်းလုပ်ထားတယ်အလူရှင်တွေလာကြတယ်ဒီမှာတူပြတဲ့ပွဲတွေပါလေဘန်ဖဲသဘောမျိုးကျွန်တော်တို့လုပ်ထားရှိတယ်ဒီနေ့ကတော့မနေ့ညစပြီးတော့ကျွန်တော်တို့ညယောနိုင်မှာကျွန်တော်တို့ဒီမှာပထမရွတ်တာတို့ဒါအတင်းလူတင်သားတွေကလုပ်တယ်နောက်ဒီဖျားအနေစားတင်တယ်နောက်ဒီမနေ့ကတော့တန်ခါ5ပါပြင်ထိပ်ပြီးတော့အိုင်ရွန်စက်ကတ်ပြီးတော့ဒီနေ့ရတော့ကျွန်တော်တို့ရွှေစုခွဲရဲ့မွေးနေ့လည်းဖြစ်တယ်ဇန်နဝါရီလတည့်ရက်နေ့အဲသူ့မွေးနေ့လည်းဖြစ်တဲ့အတွက်ဒီကကိုမြင်ထွေးကျွန်တော်အသင်းသားကိုမြင်ထွေးရဒီမှာဘာပွဲလုပ်လို့သူကိတ်မှုလုပ်ပြီးတယ်ကျွန်တော်မွေးနေ့တော့လည်းကိတ်မှုလုပ်ပြီးဒီနှစ်ကတော့သူကိတ်မှုအကြီးလုပ်ထားတယ်ဒါရွှေစည်းကွဲရဲ့မွေးနေ့ဟောအသင်းနှစ်ပတ်လည်းအနည်းငယ်ပြည့်ရောနောက်တွန်းကိုကအတွင်းမှုကျော်ကအများဆန္ဒရ BOD ရဲ့ဆန္ဒရကျွန်တော်တင်မြှောက်ခဲ့တယ်တွန်းကိုလည်းကွန်ပျူတာပွဲဒီဂိမ်းမုတ်ကိုကျွန်တော်၃ရက်ခွဲကြတာပေါ့လေဒါပါပဲဟုတ်ကဲ့ဒါဒီ Torbat Tamin ကျွန်တော်ကြွေးမယ်အဲ့တော့ဟုတ်ကဲ့ပါအဲ့ဒီစကလည်းပြောပြအောင်ဒါနာကိုနဲ့ဒါပြတ်လည်းနဲ့ဖြစ်တယ်ဒါကိုရဲ့ဝင်းနေလည်းတိုက်ဆိုင်တယ်နောက်ခူးစားတာကအဲ့ဒီဒါနာကိုကလည်းတွေးမှုတာပဲဒါနာလို့ပဲဆိုနေတယ်ပြီးရတယ်အဲ့အတွက်ဒီခံစားမှုရဲ့နောက်ဆုံးကိုဒါလက်ဆက်ကမ်းဖြစ်တဲ့အကြောင်းတွေလည်းပြောပြအောင်ဟုတ်ကဲ့ဒီတဲ့ကအခုအနှစ်20ပေါ့နော်အနှစ်20မှာကျမတို့စကြတာကျမ40ကျော်ပေါ့နော်ဒီ40ကနေ60ပေါ့40ကနေ60ဆိုတော့လူ့ဘဝမှာဟိုအင်းအားကောင်းသေးတဲ့အချိန်ပေါ့နော်အသိဉာဏ်တွေလည်းဟိုအသက်40ဆိုတော့ဘဝအတွေ့အကြုံတွေလည်းနည်းနည်းရင်းချစ်လာတဲ့အချိန်ကနေပြီးကျမတို့ဒီ60အထိလုခဲ့ပြီးပြီပေါ့နော်ဒီတော့တွင်မှာလည်းဒီအသင်ကရပ်တည်နိုင်ခဲ့တယ်ပေါ့နော်ဒီတက်ကဟိုရဟိုဆယ်စုနှစ်နှစ်ခုလောက်တော့ရပ်တည်နိုင်ခဲ့တဲ့အတွက်ဝမ်းသာပါတယ်ဝမ်းသာရဲဆိုတာအဖွဲ့အစည်းတစ်ခုဒီလောက်ကြီးရှည်ရက်တည်ဖို့ဆိုတာလည်းခက်ခဲတာပေါ့နော်ဒါပေမဲ့ဒါက20ရက်တည်နိုင်ခဲ့ပြီအဲဒါပေမဲ့ကျမတို့ကအခုကျတော့အသက်တွေလည်းကြီးလာကြပြီပေါ့နော်အသက်တွေလည်းကြီးလာကြတဲ့အချိန်မှာပဲဒီထုံးကိုယ်လိုမျိုးလူငယ်တွေထက်တက်လာတာလည်းအများဝမ်းသာပါတယ်ဟိုဟာပြပါလေ welcome ပေါ့နော်လက်ကမ်းကြိုဆိုပါကြိုဆိုတဲ့အနေနဲ့လည်းကျမတို့ကဒီသူ့ကိုတာဝန်တရက်ပေးလိုက်တာပေါ့ဘာလို့ဆိုကျမတို့ကလည်းကြီးလာပြီသူတို့ကလူငယ်တွေတက်လာပြီဆိုတော့ကျမတို့ကတာဝန်ထူးပေးလိုက်တာပါဆိုတော့ပြောရရင်တော့ဒီနှစ်နှစ်ချင်းမှာတော့ဟိုကျင်းနေပါတယ်ဟိုဟိုလုခဲ့ရတဲ့အလုပ်ကပေါ့နော် bright တက်တခုပြီးတော့ဒီနိုင်ရေးအသင်းကြောင့်ဗမာပြည်မှာနေတဲ့ဗေးခက်ဆိုတဲ့စကားကတော့ပြတ်သွားပြီပေါ့နော်ပြီးတော့ဟိုတော့ဆိုရင်ဒီ bright တွေကိုလူတွေကသိပြီးတော့စိတ်ဝင်စားအောင်ပေါ့နော်စိတ်ဝင်စားရတာနေပြီးအခုချိန်မှာတော့တကယ်ကိုဗမာပြည်တပြည်လုံးကဟို bright ဟိုကဘာမှဆိုရင် bright အလုပ်ဆုံးနိုင်ငံလောက်တော့ဖြစ်သွားပြီပေါ့နော်ဆိုတော့ကောင်းပါတယ်ဒါဖြစ်လာဒါပေမဲ့ကျမတို့ဆက်သွားကျင်တာကတော့ပရဟိတလုံးဝမလိုတော့တဲ့အချိန်ပေါ့။ဘာလို့ဆိုတော့ပရဟိတရှိနေခြင်းဟာပမာရီမှာလိုအပ်နေသေးလို့။နောက်တယောက်နဲ့တယောက်ကူစရာကိုမလိုဘူး၊ကုဘွားကိုရက်တင်နိုင်ကြပြီဆိုရင်တော့ကျမတို့ဒီပရဟိတအသင်းနေမရှိတော့ဘူး၊မလိုတော့ဘူးပေါ့နော်။အဲ့ဒီအချိန်လေးကြီးရောက်စေချင်ပါလေ။ဟုတ်ကဲ့ပါ။ဥပမာလေးပြောပြပါဦး။ဒါအဲ့ဒီစာတာထုတ်ကိုဒီရောက်လာပေါ့။ဒါကသူ့ဘဝကိုဘယ်လောက်ထိတော့အားကိုးလဲ။ဒါပေမဲ့ဥပမာပွဲလဲတာအချိန်မှာဘာလို့လို့ပြောထားရပေါ့ဒါအများကတော့ဒီလက်လုပ်ကိုတာအမမာဒီနှစ်သက်ကူကစပြီးဒါကျွန်တော်နားဖို့ကျွန်တော်စဉ်းစားပြီးသားနားတဲ့ညာလဲဒီနေရာကိုဘသူကိုပေးရင်သိတော်မယ်ဆိုတာကျွန်တော်တော်လေးကိုအနီးကပ်လေးလာပြီးတော့ဟို train လောက်တာလဲလောက်တယ်သူ့ကိုလဲလေးလာတယ်လေးလာတဲ့အတိုင်းဒါမှကျွန်တော်အတွက်ကတော့ဟိုညာနှုံးပြည့်ဟိုလုံနိုင်မဲ့အနေအထားမျိုးကိုတွေ့တယ်ဒါလုံးမဲ့လုံနိုင်မဲ့အနေသားဆိုတာသူ့ရဲ့အနစ်နာခံမှုတွေပေးဆပ်မှုတွေတော့ပရာဟိတဘောတကယ်ကိုစိတ်ပါလက်ပါလုတ်ကင်တာတွေဒါတွေတွေ့တယ်တွေ့တယ်ဆိုတာသူပရာဟိတဆိုတာလူတွေကိုကူညီနေုံနဲ့တည်းမဟုတ်ဘူးသူကဤပညာအရကူညီရတဲ့အပိုင်းကြီးရှိတယ်ဥပမာ ambulance လ
လူနာကောက်တယ်ဆိုရင် accident ဖြစ်တဲ့လူနာဘယ်လိုကင်ရမယ်တွေ့ရမယ်ဘယ်လိုသွေးထွက်နေအောင်လုပ်တယ်ဒါတွေကအစရိုးကျိုးသွားဆိုရင်ဘယ်လိုဟိုယာယီဆေးရုံမရောက်ခင်ဒီ rescue တင်တာပေါ့လေဒါကိုလည်းသူတက်ခဲ့ပြီးပြီနောက်ဆရာဖြစ်တဲ့အစ်စင်တွေရောက်လာပြီနောက်မိသားဆိုလည်းဒါမြန်မာနိုင်ငံမိသားအဖွဲ့ချုပ်ပါသူတင်တာနေတက်တယ်တက်တဲ့နေရာမှာသူဘူအစ်စင်သူရခဲ့ပြီးပြီအဲ့တော့ဒီပြင်သူဒီလမ်းမေးကလေးတွေကိုကုညီဆောင်လျှောက်တာတွေနောက်တကြီးရွယ်ဦးတွေကိုကုညီဆောင်လျှောက်တာဒါလားစင်လာတိုင်းသူတို့ကလုပ်နေကြတယ်အဲ့တော့ဒါကျွန်တော်ချက်ကိုပါသွားပြီသူကနီးပြတင်တာကျွန်တော်ဘာတင်တာမှမတက်ဘူးကျွန်တော်ကစိတ်နဲ့ပဲကျွန်တော်ကလုပ်ခဲ့တာအဲ့ဒီကိစ္စတွေကသူကျွန်တော်တက်ပါသွားပြီပါသွားတဲ့အတွက်ဒါကျွန်တော်ကသူ့ကိုယာထားတယ်ယာထားပြီးမှအဲ့ဒီကိစ္စကိုကျွန်တော်အမျိုးသမီးနဲ့ကျွန်တော်တိုင်ပြီးတော့ဒါသူအရင်နားကျင်တယ်တဲ့အတွင်းနေရာကိုနားကျင်တယ်ဒါမှမမားလဲ step by step သွားတာကောင်းတာပေါ့တခါလေးဝုန်းဆိုပြီးတော့ဥက္ကဋ္ဌနေရာအဲကျွန်တော်မျိုးသမီးပြောတဲ့ဟာကိုလည်းကျွန်တော်လက်ခံတာလက်ခံတဲ့အတွက်ဒီဟာကိုထုံးကိုအတွင်းမှုနေရာကိုကျွန်တော်ကပထမဆုံးခေါ်လုပ်လိုက်တာအဲ့တော့ဟိုမမားတော့ကျွန်တော်ကနားရှင်တာနားကျင်တာဆိုတာကိုယ်အသက်ရရအောင်ကျမကြီးရအောင်နောက်ကိုယ်လုံချင်တဲ့ကိစ္စတွေရှိသေးတယ်ဒီပြည့်ဘာသာရေးကိစ္စတွေအဲ့ဒါတွေအတွက်ဟိုသို့တော့အခုဒီမှာသူ့ကိုလွှဲလိုက်တယ်ဆိုပေမဲ့လည်းသူ့ကိုဒီတာဝန်တွေပေးလိုက်တယ်ဆိုပေမဲ့လည်းဟိုလက်လွတ်ဆက်ပဲရော့အင်းဆိုပြီးမင်းလောက်တော့ဆိုပြီးကျွန်တော်တို့လုပ်တဲ့ဟာမဟုတ်ကျွန်တော်တို့ကအမေကရန်ထားအောင်ပါကျွန်တော်အမျိုးသမီးလည်းဒီအသင်းကိုနှင်းစင်လို့လို့သူအားအားလို့လာမယ်ကျွန်တော်လည်းအခုအားနေတိုင်းလာနေအဲ့တော့ဟိုဒီလုပ်ငန်းပိုင်းအားလုံးကိုသူ့ကိုဖေးရနေပြောဘယ်ဝိုင်းရန်ထားပေးတယ်အဲ့တချိန်မှာလွတ်လွတ်ရတဲ့အချိန်ဆိုရင်တော့လို့ရမယ်အစင်ပေါ့လေအဲပြီးတော့ကျွန်တော်အနေနဲ့လည်းရာသက်ပတ်ဥက္ကဋ္ဌကြီးလိုပါလို့ဒါမျိုးတွေလည်းဝါနာမပါဘူးဟိုဒါတေချင်းတရားဆိုတာရှိနေတာပဲဟိုအိဋ္ဌဒုက္ခအနတ္တဆိုတာရှိနေတွေ့ကိုကရာသက်ပတ်ဆိုတာဘာဟုမှလုပ်လို့ရတာမဟုတ်ဘူးအဲ့တော့အဲ့တရားသဘောအရလည်းဒါကျွန်တော်ဟိုဖြစ်တယ်တော့မျိုးဆက်တည်တည်ဒီလုပ်ငန်းကကိုယ်ကြီးပဲလုပ်သွားလို့မရအောင်မျိုးဆက်တည်တည်နေရာပေးမှနေရာပေးမှုအပိုင်းနဲ့ကျွန်တော်စဉ်းစားအဲ့အတွက်သူ့ကိုတာဝန်ပေးလိုက်ဒါတော့ဒါဒီနောက်ဆုံးတစ်ခါလေးပေါ့။နောက်ပါကြတော့ဒါအဲ့ဒီဝင်တဲ့မှတ်ချက်ကိုပြောရရင်တော့ကဥမောင်ကြီးရဲ့စာမျိုးပေါ့။အဲ့ဒီဖတ်ပြီးလားတစ်ခါပြီးတော့ဘယ်လိုလုပ်ခံစားရလဲ။အဲ့ဒီတက်တာဝင်တဲ့စာစုကြီးပေါ့လေ။ဟုတ်။ကောင်းပါလေဒါလေးကတော့အားလုံးကလည်းဟိုကျမတို့လည်းအိမ်တော်တက်က40တွင်မြောက်လာပြီပေါ့နော်။ဆိုတော့ဒါဟိုဒီဘွားမှာရေဆက်ဆုံညားတာပေါ့နော်။ရေဆက်ဆုံညားတဲ့အတိတ်ဘွားတော့ဟာဟိုကန်ဆုံမှုပါလာလို့ပေါ့နော်။ဒါပေမဲ့တကယ်တန်တရားမှာအားလုံးကတော့တယောက်သေးပဲသွားကြရမှာပေါ့နော်။အဲ့ဒီအသည့်တွေကိုကျမတို့ကအခုတည်းကထည့်ထားမှာပေါ့။ထက်ထားမှလည်းကျမတို့ကဒီသမှုတရားကြောင့်ဒုက္ခဖြစ်ကြတာ哦ဒုက္ခဖြစ်ကြလို့ဆိုကျမတို့ကသမှုတရားကိုအတတ်နိုင်ဆုံးခွာထားနိုင်ရင်ဘဝဟာတစ်ချိန်ချင်းတကယ်ခွဲကြရမှာအခုကတော့ဟိုရှင်ခွဲလည်းမခွဲသေးဘူးသေခွဲလည်းမခွဲကြဘူးဟိုသေခွဲလည်းမခွဲသေးဘူးပေါ့ရှင်ခွဲလည်းမခွဲကြဘူးပေါ့နော်ဆိုတော့တစ်ချိန်ချင်းမှတော့သေခွဲကကွဲကိုကွဲကြအောင်မကွဲတဲ့အချိန်မှလည်းဒီလိုခွာထားနိုင်ရင်အဲဆရာတော်ကြီးကြီးဟောထားတယ်လို့ဟောအနှဖေးက6နေกว่าတဲ့အခါကျမနာဘူးပေါ့တိတ်မခံစားရဘူးပေါ့နော်တိတ်ဆိုနေရင်တော့ခွာတဲ့ခါကျတော့ဟိုနာတာပေါ့ဆိုတော့ကျမတို့ခွာမယ်အချိန်မှာခွာဖို့လည်းနီးလာချိုက်ပေါ့နော်ဒီအတိလေးတွေနေကြတာမှန်ပါတယ်အဲ့တိုင်းနေကြရမှာပါပဲကိုဘွားကိုရှောင်းအောင်ဆိုနားလည်ထားဖို့လိုပါဟုတ်ကဲ့ဟုတ်ပါတော့ဥပ္ပါဟောတော်ကလည်းအစာစုကြတာကအဓိကဘယ်လိုခံစားမှုတွေစေဆော်လို့ရဖြစ်တာလဲအဲ့ဒါခါတိုင်းနှစ်တည်ဆိုတာကျွန်တော်ဒီတရက်နေ့မတိုင်ခင်တပတ်လောက်အကျိုးကြရကျွန်တော်စဉ်းစားပြီးတော့ကျွန်တော်ရေးတာဟိုရေးတာစာလေးရတော့အရင်တော့တော့နည်းနည်းဟိုခက်စကားရရိုးရပေါ့လေနည်းနည်းရိုးကြဒါပေမဲ့အသက်ကြီးလို့မရိုးဘူးဆိုတော့မဟုတ်ဘူးရိုးတာတော့ရိုးတာပဲဒါပေမဲ့စကလုံးကိုကျွန်တော်ရှာမရအောင်မနေ့ညတိကျွန်တော်စကလုံးရှာမရအောင်အဲ့ဒါနဲ့ဒီအသင်းရောက်တော့မှာပဲပုံကြီးဒီမှာဆုံးကတ်တဲ့အချိန်မှာကျွန်တော်အသင်းရောက်လာတော့မှာပဲအဲ့ဒါကျွန်တော်စကလုံးရှာမရအောင်ဖြစ်အဲ့ဒီနှစ်အတွက်ကိုကျွန်တော်စကလုံးရှာမရအောင်ဆိုတာနဲ့ကျွန်တော်စတာအဲ့ဒါရေးတာတော့ဒါတကယ်ဟုတ်အမေဘလောက်ဟာဖြစ်တဲ့ဘာကြင်ဒါရီကဟိုရေးကျင်တော့ဟုတ်အဲ့တော့ဘာကြောင့်အဲ့ဒါသူ့စိတ်ကိုလည်းကျွန်တော်သိသွားပြီကျွန်တော်စိတ်ကိုလည်းသူသိသွားတယ်တယောက်နဲ့တယောက်နားလဲမှုအပြေဝါနဲ့လှုပ်တဲ့အလုပ်ကလည်းပရာဟိတာနဲ့ဘာသာရေးဘာသာရေးမှာနည်းနည်းလေးကွဲလွဲတာလေးရှိရင်ရှိမယ်ဒါပေမဲ့ဘာပဲသူဘယ်လမ်းကရှောက်ရှောက်ကျွန်တော်ဘယ်လမ်းကရှောက်ရှောက်ကျွန်တော်ဥတီချက်ကတနေရာလည်းရှိတာအဲ့တော့ဒီဟာရည်ရွယ်ချက်ချင်းတူတယ်ဥတီချက်ချင်းတူတဲ့အတွက်ယောက်နဲ့တယောက်လည်းယုံကြည်စိတ်ချနေတဲ့အတွက်ဒီအတုံးလုံးလေးတွေကျွန်တော်တုံးလိုက်တာအဲ့တော့မင်းကရေးလိုက်တာအဲ့ဒါပါပဲဟုတ်ကဲ့ပါဥပ္ပါဒ်တော်ဆိုတာဘုရားကဒီပတ်တရားပြောလို့ရှိရင်ဒီ
รู้รู้รู้เลยแต่แต่จริงจริงจ้ารู้พูดด้วยเดี๋ยวสักรู้จ้าเลยแต่เนี่ยที่คิดชิมิตาพูดแต่แล้วแต่จริงเนี่ยขายังไม่รู้หรอกไม่ไม่งามไม่ชิดต่อไปยังลุกลุกมาไม่ยากฮะมั้ยกูอยู่ท่าพี่พี่ดิกูชิดต่ออยู่ท่าเลยအသက်တွေဒီကိုကတော့ချက်သွားမှာပဲအဲ့တော့ဒီကတော့ပါရမီဖြည့်ပဲပေါ့နော်ပါရမီဖြည့်ကြတယ်ဆိုတဲ့နေရာမှာတယောက်နဲ့တယောက်ကဟိုမကောင်းတဲ့လုပ်တဲ့အကုသိုလ်တွေကိုရှောင်ဖို့တတိပေးကြရင်ကောင်းတဲ့အလုပ်တွေကိုလုပ်ဖို့တတိပေးကြရင်နဲ့ဒါမှတကယ်ဟိုဆွေကောင်းမျိုးကောင်းပေါ့နော်တကယ်ဟိုဆွေမျိုးကောင်းပေါ့ဆိုတော့အဲ့ဒီလမ်းကြောင်းနဲ့သွားကြပါလေကျမတို့ကတော့ဒီမှာဆိုတော့ဟိုအကုသိုလ်ကိုရှောင်ဖို့ဖះဟုတ်ခဲ့တာလည်းဒါပဲလေမကောင်းမှုဆောင်ကောင်းမှုဆောင်ဖြစ်အောင်စိတ်ကိုထားဒါလေးပဲဒါလေးကိုကျမတို့ကတောင်းနေတဲ့သတိပေးရင်းနဲ့သွားကြမှာပါဟုတ်ကဲ့ပါခုနကတည်းအိုင်ဖုန်းကြတော့ဒါမဆောင်ဘူးအိုင်ဖုန်းကဒါကျွန်တော်လက်ဆောင်ပေးဘူးကျွန်တော်အမှတ်တရလေးတော့ပေးခြင်းတယ်ဟိုရင်တော့လို့သူ့ပေးဖို့ကတော်တော်ခေါင်းခဲတဲ့ကိစ္စဟိုအဝိစာပေးအင်းကြီးလို့ထမိန်လို့ပြောဆိုတော့အဘာကြီးလဲဒါတကယ်တမ်းဖြစ်နေကြကျွန်တော်နိုင်ငံသားသွားတယ်ကျွန်တော်ခီးသွားတယ်ဟိုကနေဟာဒီဟာငါမိန်းမနဲ့ก็ก้าวเหมือนสุริจองยวยละดียောက်ตัวฮะบายีดีอายีมวยป่าวฮะดีปิสิฮะจ๋าบลาบไปฮะดีมายางกูมาป้อยางกูมาป้อละป้อมกูก็จองไม่ติดจองช้อปปิ้งยางกูมาไม่จองลงมาตัวละหมูมินทาโหนามซะว่าผิดกระเดะละตูเว่เว่ไปละจองไอ้นี่อะแล้วโหจองอ่ะดีเว่ซี้เว่ละไม่จวนปิ๊ออเมียวตะมี้บาไจ้เลยสว่าจองซินซาละเหมียวดียวยมาป้อดิดียวยมาตูအာရဒီလေဆွဲလေးဝမ်လို့ယူမလားလက်စုပ်ကလေးယူမလားဒီလိုလေး तू ကလည်းဒါတွေမတက်မဲ့တော့မတက်မဲ့တော့ဘာပြရမှမသိအော်တခါလေးကြော် तू တက်ဖုန်းပြောဆိုရင် तू အတန်ပြတ်တောင်းပြတ်တောင်းဖြစ်သွားဘာဖြစ်ဖုန်းကဘာဖြစ်တာလဲဖုန်းကဒီဖုန်းနဲ့ကျွန်တော်ဖုန်းအတူတူပဲဝယ်လာတာ तू ဖုန်းကအဲ့လိုဖြစ်နေဆိုတော့ကဲဒါဆိုရင်တော့ဖုန်းလေးတော့ဟိုဝယ်ပေးလိုက်ရင်အကောင်းဆုံးပါပဲအမှတ်တရလေးလည်းဖြစ်အောင် तू လည်းတကယ်လိုအပ်နေတယ်လူအပ်တဲ့အချိန်မှာလူအပ်တဲ့ပစ္စည်းကိုပေးတာဒါအကောင်းဆုံးဖြစ်မယ်ဆိုပြီးတော့ကျွန်တော်ဝယ်ပေးလိုက်တာအကောင်းတွဲပေါ့အဲဒါကျွန်တော်လည်းဝင်ငွေရတဲ့ရှိတာမဟုတ်ဘူးကိုဟိုဒိုင်းရှိုးလေးစုထားတဲ့ဗန်စာအုပ်တဲ့ကိုစာအုပ်တဲ့နေပြီးတော့ပတ်စံထုတ်ပြီးတော့သွားဝယ်ခိုင်းလိုက်ရအဲအဲ့လိုလုပ်ရအောင်အဲဒီတော့ကိုတကယ်လူအပ်တဲ့ပစ္စည်းရလိုက်တော့လူတွေကနားမှန်တာပါဒါမှမဟုတ်အန်တီကပြောဟိုင်းတာအန်တီကဘရောပါဟို latest ကိုမသုံးတတ်ဘူးငါမျောတတ်တာပေါ့တော့ဘာလို့ဆိုတော့အရင်တော့ဆိုဖုန်းဝင်ရင်12 for 11ဝင်တယ်ပေါ့စစေးကြအခုအဲ့လိုဝင်လာတော့ငါတော့မျောတာပေါ့လေဒါပေမဲ့ဟိုသုံးရတာပေါ့လေဒီ UI မှာဆိုတော့လည်းကောင်းပါလားအဲ့ဒါကြောင့် surprise လို့ပြီးတော့ဒီဒီနေ့မှာကြောင်းပေးချင်တာစိတ်မချအောင် surprise လို့ပြီးကိုကလို့ပြီးအာဘာအယောင်ကြီးလဲဘာညာဆိုဟာဒုက္ခရမှာသူ့ကိုကြိုပြီးတော့ဟာဒီအယောင်လေးကြိုက်တာအဲ့အယောင်ကြိုက်တယ်ဆိုအဲဝယ်လေးလိုက်မနစ်ကသားအမေရိကန်နေသူလှမ်းပြီးတော့ဒီကိုဂိမ်းမုံမှာပေးထားတာပေါ့နော်အဲတော့ညူရဲ့အင်ကိုဂိမ်းမုံရောက်လာကိုကမသိဘူးညူရဲ့ကိုအတွက်ဂိမ်းမုံဘာလဲမသိဖွင့်လဲမချင်အသေးရောက်လာသားအဲ့ကျမှလမ်းဆက်မင်းမေးတယ်သားပို့လိုက်တဲ့ဂိမ်းမုံရောက်လာဆိုအော်အဲ့လားမင်းပို့လိုက်မသိဘူးလေကိုကညူရဲ့ဂိတ်ဆိုတော့ကိုအတွက်မဟုတ်ဘူးပေါ့နော်ဒါအင်ကိုဟိုညူရဲ့တရားကလက်ဆောင်ပေးရပဲထင်ပြီးဖွင့်ဝင်အဲ့ကျမှသူကတောင်းပြီးကြည့်လို့ဇီးကွက်ပုံလေးဆိုတော့အဲ့လိုမျိုးကျမကို surprise လုပ်လို့တော့သိနေတာကျမအဲ့ surprise လုပ်တယ်ယူတယ်အဲ့ဒါကြောင့်သူကြောက်တယ်ကမောင်ဟုတ်ဒါရှေ့မွေးနေ့လည်းရှိမှအများကြီးဖက်တမ်းပြီဆိုတော့ဒါမွေးနေ့တိုင်းရောဟောပါအဲ့လိုမျိုး surprise လုပ်ပြီးရှိလားအဲ့လိုလို့မရှိလာပါဘူးတခါကလေးမှပါဟုတ်ကဲ့ကျွန်တော်6နဲ့ဆိုရင်တော့လုပ်တယ်ကြာနေသူရှိရပြန်တောင်းပါဟုတ်ဒါဆိုလို့ရှိရင်ဒါဒါနာကူရဲ့နှစ်ပတ်လည်းတွေ့ဖို့ဒါကဘောက်လို့အားပေးတဲ့ဒါပြည့်တဲ့ပြည့်ဖို့ဒီနေ့ဒါ success ပါပြီနဲ့ပြည့်စုံတောင်းလို့ပြောပါဦးခင်ဗျာဒီနေ့ကတော့ဒါကျွန်တော်တို့2020ကတော့ကျွန်တော်တို့တနိုင်ငံလုံးပေါ့လေဟိုအကုန်ဒုက္ခရောက်နေကိုဗစ်နဲ့အခုဒီ2021မှာလည်းကိုဗစ်ကရှိနေဦးမှာပဲရှိနေတဲ့အချိန်မှာအားလုံးဒီတသေးရှိရှိသေးနဲ့နေတိုင်းကြားဖို့အရေးကြီးပါပဲအဲ့တော့ကျွန်တော်တို့ဆူတောင်းကျွန်တော်တို့အကောင်းဆုံးပဲဖြစ်စေချင်တဲ့ဆန္ဒရှိပါဒါလူတိုင်းနဲ့အကောင်းဆုံးဖြစ်စေမှာပဲအဲ့တော့ကောင်းတဲ့အရာတွေပဲတကယ်ကိုမြင့်မြတ်တဲ့အလုပ်တွေပဲလုပ်ကိုင်နိုင်ကြပါစေအားလုံးလည်းအသက်ရှိကြမ်းပါဘောကကင်ဝေးငြိမ်းချမ်းကြပါစေလို့ပဲကျွန်တော်ဆုတောင်းပါတယ်ကျွန်တော်အားရှိသူတွေဆုတောင်းကြပါဦးနော်ဟုတ်ကဲ့ကျမတို့မနစ်ကပေါ့2020တနှစ်လုံးကတော့တကယ်ဟိုဘယ်လိုပြောမလဲအလဟာတာကုံသွားတယ်လို့ခံစားရတယ်ပေါ့နော်အိမ်ထဲကအိမ်မင်းကိုမထွက်ကြဘာလုပ်ငန်းတွေရောကလေးတွေဆိုလည်းအကြောင်းကိုမတက်ရဘူးပေါ့နော်ကျမတို့အဲ့လိုကုံဆုံးကြရတယ်ဒီနှစ်မှာတော့အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီလိုကတ်ဆိုးပြီးရောတခြားတို့တခြားဘေးအန္တရာယ်အားလုံးပေါ့စစ်ဘေးတွေရောပါတယ်အကုန်လုံးငြိမ်းချမ်းသွားတဲ့အချိန်ကိုရောက်စေချင်ပါပြီအဲ့လိုရောက်ဖို့ဆိုတာလည်းဆူတောင်းနေလို့တော့မရပါဘူးလူတွေပေါ်မှာတည်အောင်ပေါ့နော်လူတွေကဒီတတိဝရီယနဲ့နေကြမယ်ဆိုရင်ဒီကတ်ဆိုးဘေးကနေပြီးငြိမ်းချမ်းကြမယ်
နောက်တခါကျတော့စစ်တင်မဖြစ်အောင်လို့ခုလောဘတွေကိုတတ်နိုင်ရမယ်ဆိုရင်ဒီစစ်ဘေးတွေကလည်းငြင်းချမ်းကြအောင်အဲ့တော့လူတွေအားလုံးဟာဖရာရဲ့အဆုံးမှဓမ္မနဲ့လက်တွေ့နေထိုင်နိုင်ကြပါစေလို့ဆုတောင်းပါတယ်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ပါပါကျေးဇူးပါ